piove là, se piove là è mandare, se piove là è mandare. ဒီနေ့လာမင်းလိုင်းသားရပေါ့နော်ဟိုဝမ်းနိုင်ဆိုရဲစိုးစားရောက်နေရပါရှင်ဟုတ်အာထုံးတဲ့တိုင်မဟုတ်ဝမ်းနိုင်ဆိုရဲဝမ်းမတည့်ရသူလည်းမရှိပါဘူးဝမ်းနိုင်မှာဆိုလို့ရှင်အစာဆုံးပေါ့နော်ဒီလူသုံးဖို့ပစ္စည်းအကုန်လုံးအများကြီးရှိပါတယ်အဝတ်စားတွေလည်းအများကြီးရှိရဲအစာဆုံးပေါ့အလှပြင်ပစ္စည်းတွေရောပါတယ်အကုန်လုံးမြင်တဲ့တိုင်မှာပဲရှင် ပြောစရာမလိုအောင်ပေါ့နော်ဒီဝမ်းနိုင်ကတော့အမြင်နဲ့မဲ့တာလာမင်းတို့ငယ်တဲ့ဝယ်နေတာဆိုတော့3-2တော့ပြောစရာမလိုပါဘူးဆိုင်ထဲမှာလဲအစုံအလင်းပေါ့နော်ဟိုလူကလေးပစ္စည်းလူသုံးဖို့ပစ္စည်းအစုံအလင်းလည်းရှိပါတယ်အကုန်လုံးဟိုဝယ်ရလဲဈေးလဲမှန်ပြီးတော့ဆက်စားရအောင်အဆင်ပြေပါ ဒီနေ့လာမယ့်အလှပြင်ပစ္စည်းလေးနဲ့ပတ်သက်တာလေးနည်းနည်းလိုက်ကြည့်ဖို့ဆီနေရှိတယ်။ဟိုရဲရောဒီလိုကတော့ဆက်ပြီးနေပတ်သက်လာတယ်။ဘာလို့ကဲအရွေးချယ်ရွေးချယ်တာလေးဒီမှာပါလာပြလို့ရှိတယ်။ရိုင်းရွေးနေတာလား။အာရိုင်းတော့မရွေးဘူးရှင်။လာမယ့်လေးအဲ့လိုမျိုးဘယ်လိုပြောရမလဲ။ဟို ဒီဇိုင်းစားမျိုးစုံပေါ့နော်သုံးနိုင်တဲ့အဲ့လိုပစ္စည်းမျိုးလေးတွေဆိုလာမင်း heavy brand နေလဲမသုံးတော့မဟုတ်ပါတော့380ရနေရာလေးလဲသုံးတယ်သူနေရာနဲ့တူပေါ့အဆဆရရပေါ့ဟိုဘယ်လိုပြောရမလဲအဆင်ပြေရာလေးတွေအကုန်သုံးဖြစ်ပါတယ်လာမြန်လေးဟုတ်
စားလို့ဝိပစ္စည်းလေးနဲ့အများရှိရလို့ရှိရင်ယောက်ျားလေးဝတ်ကြီးလည်းအဆုံးရှိရမှာဥမာဘဲအတွက်နည်းနည်းပါရှာတက်ဆောင်ပြီးဖို့လိုပါကိုရင်ကတော့အဲ့လိုမျိုးတာယောက်ျားလေးကလည်းမျိုးလားလက်ဆောင်လည်းမျိုးလိုဂျီဗီရဲ့အဲ့လိုဂျူဗီယာဝါဒနာပါဝါဒနာပါရှင်အဲ့လိုမျိုးကဒီလိုမျိုးဆရာကြိုက်တာဟုတ်တယ်ကြိုက်တယ်လက်ဆောင်ပေးရတယ်သဘောကျတာ။ဒါကတော့လိုင်းသားမလာမြမျိုးတွေပဲ။အမျိုးတွေအမေဘက်ကမျိုးတွေကလိုင်းသားလိုင်းသားမနေရဆိုတော့လေဟုတ်ဒါကိုမျိုးလေးကိုလာသလိုပါပဲရှင်ဟုတ်Peace out.